မင်္ဂလာပါဗျဒီနေ့ကျွန်တော်ပါဠိပြောမလဲဆိုလို့ရှိရင်ကျွန်တော်ပြောတာဆိုလည်းပေါ့နော်ကျွန်တော်မေးတာလေးတစ်ခုရှိဒီ F mobile မှာပေါ့နော်ဒီ piano မှာ notesတွေ A B C D E F G ပေါ့နော်အဲ့လိုပေါ်အောင်လို့ဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမပေါ်လို့ရှိရင်ဘယ်လိုပေါ်မလဲပေါ့နော်အဲ့ဟာလေးကိုကျွန်တော်ပြောချင်ပါတယ်အဲ့ဟာလေးကိုကျွန်တော်ဒီမှာဒီအပေါ်မှာနော် C D E F G ပါညာဆိုပြီးတော့မပေါ်ဘူးဆိုလို့ရှိရင်ဒီမှာဘယ်လိုသွားမလဲဆိုတော့ဒီနော်တောင်းက icon လေး F icon logo လေးကိုသွားမယ် setting လေးကိုသွားမယ် setting လေးကိုသွားပြီးသွားလို့ရှိရင်ဒီအောက်ဆုံးမှာဒီမှာ display name of the key on the keyboard ဆိုလေးရှိတယ်เนาะဒါလေးကိုကျွန်တော်အပိတ်ဖွင့်လုပ်လိုက်မယ်เนาะတကယ်လို့တကယ်ပိတ်ထားတာဆိုလို့ရှိရင်တော့မပေါ်ဘူးเนาะမပေါ်ဘဲနဲ့ဒီ C တွေပဲပါတယ်เนาะ C3 တို့ C4 တို့เนาะ C2 တို့ဒီ do တွေပဲပေါ်တယ်เนาะကြားရဒီ E F G A B တွေမပေါ်ဘူးเนาะအဲ့လိုမပေါ်လို့ရှိရင်ခုနကကျွန်တော်ပြောသလိုပဲ setting လေးကိုသွားမယ်ဒီလိုပေါ်နေ setting လေးကိုသွားမယ် setting လေးမှာဒီမှာလိုက်ရှာလိုက်မှာပေါ့เนาะ display name of the key on the keyboard ဆိုလေးရှိအဲ့ဒါကိုဖွင့်ပေးလိုက်လို့ရှိရင်ကျွန်တော်ဒီမှာပေါ်လာမှာဖြစ်ပါတယ်ခင်ဗျ